COVID-19 ကပ်ရောဂါကြောင့်ကဘာတလွားကလေချောင်းလိုင်းတော်တော်များများဟာဆိုရင်လုပ်ငန်းတွေရပ်ဆိုင်းထားရပါတယ်။စပိန်နိုင်ငံက테러레လေသိက်ဟာဥရောပတိုက်ရဲ့အကြီးဆုံးလေရင်ရက်နာရနေရာလေးဖြစ်ပြီးဧက340ဟက်တာ၊140ဧကရှိပြီးလေရင်ထင်းသိမှုစံရဝတ်မှုလည်းပေးတဲ့ဗဟုချက်လေးဖြစ်ပါလိမ့်။테러레လေသိက်မှာဆိုရင်လေရင်ယုံနေုံရှိပြီးတယုံကအကြီးမားဆုံးလေရင်တွေဝင်ဆက်နိုင်ပြီးတော့6000စတူယန်းမီတာ၊6500စတူယန်းပေကျဲဝန်းပါရီ။ လေယာဉ်ုံရဲ့အပြင်မှာတော့ဆက်ပစ္စည်းတွေပြုတ်ပြင်ထိမ့်သိမ့်ပြီးအယောင်းတင်မုံမနေတဲ့လေယာဉ်တွေအစီအစီထားရှိထားပါသေးတယ်။အခုဆိုရင်လည်း Airbus A380 606C နဲ့ Boeing 747အပါအဝင်လေယာဉ်အစီပေါင်းတစ်ရာဝန်းကျင်လောက်ရန်နာထားပြီးပြုတ်ပြင်ထိမ့်သိမ့်မှုတွေလောက်ဆောင်ပေးနေကြတာပါ။ Territorial Lead Manager Alejandro Ibrahim ကလေယာဉ်စစ်စေးမှုတွေကိုတေချာလုတ်ပေးနေတယ်လို့ဆိုပါသေးတယ်။ service ကလဲ Estamos dando a line 25ချတဲ့ company တွေအတွက် line ပြည်သင်သိမှုဝန်ဆောင်မှုတွေလုတ်ပေးနေရပါတယ်ချူချာရင်းတဲ့တွေနဲ့ line ကိုတည်တည်ချာချာဆစေးမှုတွေလုတ်ပေးပါတယ်ဧပြီ25ရက်ကစပြီးပြည်သိလေကြောင်းလိုင်းက A3804 နှစ်စီးနဲ့နောက်ထပ်လုတ်တဲ့ဆလေကြောင်းလိုင်းက A3805 နှစ်စီးရှိပါတယ် နောက်ပြီးလေရင်အစိတ်ပိုင်းရဲ့94ရာခိုင်နှုန်းလောက်ကိုပြန်သုံးလို့ရအောင်ပြုပြင်သိမ်းသိမ်းပေးပါရတယ်လို့တာမက်လေရင်ဝန်ဆောင်မှုကုမ္ပဏီမန်နေဂျာပက်ဒရိုဆာရက်စ်ကလည်းပြောပြပါဗျာ။ no utilization. ဒီအပြစ်ရိုင်းလဲတော့ထိမ့်သိပြုပြင်မှုတွေလုပ်ဖို့လာထားကြတာပါ။ကာယောကမဖြစ်ခင်က88%လောက်ပဲရှိတယ်။90%ရှိတယ်။အလားတူမှာ125%လ <m> ောက်ရှိလာမယ်လို့ခန့်မှန်းထားပါတယ်။ပြုပြင်ထိမ့်သိနေဆိုတော့ operation finance ဆိုင်တဲ့အစိပ်ပိုက်ရွေ share လောက်ရှားမှုတွေလုံးဆောင်ချက်တွေကိုစစ်ဆေးပေးရတာပါ။ဒီလေကိုစပိုင်းဆိုင်ရာစစ်ဆေးဖို့ဒင်းယုံနေစီကို6လတစ်ကြိမ်လုပ်ရပါတယ်။ AES 94ရာခိုင်နှုန်းလောက်ကိုပြန်တုံးလို့ရအောင်ပြုပြင်ထိမ့်သိပေးတာပါ။